စေရီယာတဆူလဲလေးဝတ်တင်ရအမှန်တကယ်ကြရွှေတိကုတ်ဖရာကြီးစေရီယာတဆူလဲရှိရမဟုတ်ခင်ဗျနှစ်ဆူရှိဒီရွှေတိကုတ်ဖရာကြီးစေရီအတွင်းနမကြတော့ရွှေသားအစ်စ်တင်နဲ့ထူလောက်ထားလို့ဟာရွှေတီဖရာဆိုတာတဆူကြံသေးရဲ့အတောင်ကတော့20မိနစ်အရင်ကဆိုလက်တစည်းစာလာပတ်လို့ရခုခေတ်ပြောင်းဆိုရင်ကတစည်းစာလာပတ်လို့ရဒီရွှေတိကုတ်ဖရာကြီးတဲခဲ့တဲ့မင်းကြီးရကြအနွယ်ထားမင်းကြီးနဲ့ကျစစ်သားမင်းကြီးနဲ့ခင်ဗျနမင်းမောင်းပြီးတဲခဲ့အနွယ်ထားမင်းကြီးရတော့တဲလို့မပြီးခဲ့ဘူးဒီစရကုန်ဒီပုံမှာချက်ဖက်နေရစီကျန်တဲ့လုံးဘတ်တော်ကြီးကျစစ်သားမင်းကြီးဆက်တည်ခဲ့ခင်ဗျဒီရွှေတိကုတ်ဖရာကြီးတဲခဲ့ရအုတ်တချင်းမပေါ့ဘိုင်းနဲ့တဲခဲ့ရလဲဆိုတော့တလဲကြောက်ဒီနဲ့ဝတဲခဲ့အဲ့ဒီတလဲကြောက်ဒီကဘရားရလဲဆိုတော့စတတစူပါရနဲ့တူရင်တော့ဘာလဲလဲရလေရခင်ဗျတူရင်တောင်နဲ့ဒီနဲ့ဆိုကျွန်တော်9မိုင်လောက်ဝေးရ9ရက်သားသမီးလက်စစ်ကံပြီးတဲခဲ့ခင်ဗျလက်ထားမီနီ9ရက်သားသမီးနေဘူးမှာကြောက်လို့မကြီးသေးရော9စုပ်ချင်းအဲ့ဒီမကြီးသေး9စုပ်ကတော့နေမကျင်းမဆိုညာမပေါက်တယ်ခင်ဗျညာမကျဲနေမပေါက်ဒီရွှေတိကုတ်ဖရာကြီးစီဒီကိုတဲပြီးတဲ့ချိန်မှာအဲ့ဒီမကြီးပင်နဲ့အကုန်လုံးပျောက်ကွယ်သွားတူရင်တော့သွားလက်မတပင်းနဲ့ကြံနေခဲ့အဲ့ဒီမကြီးပင်အကြီးတဲ့ကြီးငလည်းမသွားဒီရွှေတိကုတ်ဖရာကြီးမှကြောက်တော့ထူကြချက်အံပွေရကိုချက်စုကရှိရပါလေအဲ့ဒီထူကြချက်အံပွေရကိုချက်ကကြောက်တော့ပေါ့နံပါတ်1တည့်ရချက်ကသွားဒီရွှေတိကုတ်ဖရာအရေးကအုတ်တိုင်းနဲ့အပြင်ဘက်ကိုအရေးကကြောပြီးတော့ထွက်မသွားပါလေနံပါတ်2ရချက်ကရွှေတရားကတဲ့စကုခပပါလေးကိုကြောင်မောင်းကျလန်းဘွားနဲ့ကျဲချလိုက်ဒီမွန်တိုင်းနဲ့ဘယ်လောက်ကြီးစားခိုင်းပါလဲဒီမွန်တိုင်းတဲ့ပုဂ္ဂိုလ်လေးပေါ့မတော့ဖျားချီတော့မော်ပြန်ကြနံပါတ်3ချက်ကမိုးဘယ်လောက်ကြီးတဲနေပါစေအနွယ်ထားမင်းကြီးတီမြေကိုကွက်ကလည်းပြစ်စစ်ရသုံးစီပုံမှာရှိမတင်နံပါတ်4ရချက်ကကြတော့ဟိုမှာရှိရစုမိုးတပိတ်လေတစောင်းမလာပြီးနေမှဆိုရင်အကိုကြီးတို့တမန်လူစုလို့မရတော့မဟုတ်မှရှိရနက်တီတကြားရအယူဦးသွားစွတ်တက်ဒီမှတော့မမြင်ရဘူးအနက်နေဟောင်းထွက်တယ်စုံပုံညာရှိမို့လေစကိုင်းမှလေရှိရပေါ့လေနံပါတ်5ချက်ကဒီရွှေတိကုတ်ဖရာကြီးတော့ကြည့်မယ်ဆိုရင်ကျွန်တော်တို့လေးဘက်လေးလက်နေမှာတာချိုးရတာကိုင်းနေဆွဲတာချင်းစာတတ်ရဆိုတာပြီးအောင်ထဲလေးရလေတာဒီခုတော့တိခါရခင်ဗျနံပါတ်6ချက်ကအဲ့တဲ့တစောင်းပို့တဲ့ရက်တော့မှာအဲ့တဲ့ထောက်ပေါင်းတဲ့ကြီးများနေပါစီခင်ဗျတိုးကြီးရဲ့ကြက်ကြီးရဲ့ဆိုတာမရှိဘူးတက်ဦးနဲ့တဦးနဲ့ချောချောင်းနေတယ်ပဲနံပါတ်9ချက်ကဘိုးကြီးတော့ဒီရွှေတိကုတ်ဖရာကြီးကိုရွှေစံတော်ဖရာကြီးကနေလောက်မြုံမယ်ဆိုဒီရွှေတိကုတ်ဖရာကြီးရဲ့စီဒီကတောင်းပေါ်မှာတင်ထားလို့ထင်ရအနိကမလာကြီးမဲဆိုရင်မိဘပုံမှာဝယ်တင်ထားရပါလေနံပါတ်10ချီရဲ့ချက်ကရကျောင်းမဟာစီတော့တပမောကတီးမဲဆိုတော့မြဖမောကမကြရဘူးမြဖမောကတီးမဲဆိုတော့မောကမကြရဘူးခင်ဗျနံပါတ်9ချက်ကဒီဘနာလေးမှာရှိရခိုင်ရင်ပဲ12လရာဒီအဖူးအပွင့်ရှိတယ်သူအဖူးလို့အရွက်လို့အငုံနဲ့ဆိုင်အန်ဒီရကင်းနဲ့ဘေးရှင်းနဲ့ရန်ကင်းနဲ့ရန်ကုန်ကလည်း